မြန်မာနိုင်ငံအသေးနှလုံးပုဂံကိုရောက်တဲ့အခါအစားအစာကောင်းကောင်းစားကြနေဆိုလို့ရှိရင်မြန်မာအစားအစာတွေပြင်အရှိတိုင်းအနောက်တိုင်းအစားအစာမျိုးစုံရတဲ့ပုဂံမျိုးသစ်စပယ်လန်းဘော်ကသဘက်စကပုဂံစားတော့ဆိုင်ကိုမြည်းဆန်းကြည့်ဖို့အတွက်ဒီဗီဒီယိုလေးကနေတင်ဆက်ပေးထားပါတယ်ခင်ဗျာဘက်စကပုဂံစားတော့ဆိုင်ဟာပုဂံမျိုးသစ်စပယ်လန်းကပုဂံဟောက်စ်ရုံးနေဆိုင်ဒီမှာတည်ရှိပါတယ်မနက်စင်တိုင်းည7နာရီထိဖွင့်လှစ်ထားတာဖြစ်လို့မနက်စာနေ့လယ်စာနဲ့ညစာကောင်းကောင်းသုံးဆောင်ခြင်းတဲ့သူတွေအတွက်ရွေးချယ်စရာစားတောက်ဆိုင်အကောင့်တစ်ခုဖြစ်ပါတယ်။ဗကန်လည်ရင်နေ့လယ်ပိုင်းအပူရှောင်ရင်နေ့လယ်စာစားတောက်လို့ကောင်းတဲ့စားတောက်ဆိုင်ဖြစ်တယ်လို့ညပိုင်းအပန်းပြေစားရင်တောင်ရင်မိတ်ဆွေတွေနဲ့စကားပြောဆုံတွေ့ခြင်းတဲ့သူတွေအတွက်လည်းတင့်တော်တဲ့ The Best Cap ဗကန်စားတောက်ဆိုင်ဖြစ်ပါတယ်ခင်ဗျာ။ဆိုလို့ရှိရင်တော့ဒီပီဇာတွေတာကတ်ကတ်ဆက်ချင်ရရှိပါလားအဲ့ဆိုလို့ရှိရင်ကိုရိုကိုဟိုပီဇာတစ်ဝက်ချာเนาะပီဇာကြဟာဝါရဲ့ဆီဖူးတွေရှိရရှိဆီဖူးတွေပြောရတာလေเนาะဆီဖူးတွေနောက်တစ်ခုကကိုရိုတိုဟင်းလေးတွေကဆိုလို့ရှိရင်ဟိုဟာဝက်တလုံးချွတ်ချင်နေတယ်ဟုတ်ပါတယ်နောက်ပြီးတော့ဟိုဟာအရွယ်တုတ်ထဲကဆိုလို့ရှိရင်ဒါလေးဒီဘက်ကဆိုရင်ဒါလေးကောင်းဝင်တယ်เนาะမကြီးရတုတ်ဟုတ်တယ်နော်အဲ့ဒါမကြီးရတုတ်လေးပြီးလိုက်နောက်ပြီးတော့နောက်ဟင်းနှမျိုးလောက်ထပ်မှထားလိုက်မယ်ပြီးလို့ရှိရင်ဟိုဟာဟွာလေးရတယ်เนาะကော်ဖီလေးရတယ်เนาะရတယ်ရှင်ဒီမှာဆိုတော့ဒီမှာ basket ပေါ့เนาะ blue ပေါ့เนาะဟုတ်လားရှိအောင် signature coffee လေးပြီးပါတော့ဟုတ် thank you ပါအပူရမလားအေးပြီးအပူလေးပြီးပါတော့ဟုတ်ကဲ့ဟာဟာကျေးဇူးအများကြီးတင်ပါတယ်ဆိုတော့အဲ့ဒါလုပ်ပေါ့เนาะဟုတ်ကဲ့ဟုတ်ပါပြီดาเลียไอศกรีมทีอ๋อไอศกรีมทีเกียร์ไอศกรีมทีอ่ะบะกันရဲ့ยาดีอุจุเนี่ยတော့ไก่တယ်ပြောတော့ครับวัชโชเชวัตตะลงจ้ะพอเราจีเวตกยาเนี่ยครับครับก็ตัวจีเวตกมาแชร์ตกดาเนาะကျွန်တော် basket မှာနေ့လယ်စာပြန်စားတာပေါ့เนาะအချိန်ကတကယ်တော့ကျွန်တော်တို့ဒီမနက်ပိုင်းလဲတာနည်းနည်းလေးနောက်ကြတာနဲ့ပါနေဆိုတော့တနားရီခွဲလောက်မှဖြစ်သွားတယ်ဖြစ်သွားတော့နေ့လယ်စာရောနည်းနည်းနောက်ကြတယ်ဒါမဲ့ကျွန်တော်အတွက်အထုံးစံဖြစ်နေပြီအများကြီးနောက်ကြနေတာဆိုတော့
the basket မှာဒီနေ့တော့ကျွန်တော်ကဒီဒီမာရတဲ့အစားအသောက်တွေထဲက European အစားအသောက်တစ်ခုအနေနဲ့ဆိုတော့ pizza တော့ discount လည်းရတာပေါ့နော်သူအမြဲတမ်းတနေ့တနေ့ today special မှာဆိုလို့ရှိရင် today menu လေးတွေမှာကျွန်တော်နည်းနည်း discount ပေးတာလေးရှိရပါလေးရှိရဆိုတော့ဒီနေ့တော့ကျွန်တော် pizza က 30% on discount ရဆိုတော့ pizza လေးစားကြည့်တယ်နောက် data အတွက်ထဲကဆိုလို့ရှိရင်မကြီးရွက်တုပ်နဲ့နောက် KND မီးဖုတ်တုပ်အဲ့ဒါလေးစားကြည့်တယ်ပေါ့နော်ဆိုတော့နောက်တစ်ခုကတရုတ်စာစာ west 2နဲ့နောက်ဝက်သားလုံးချိုချင်ကလေးနည်းနည်းဆန်တယ်ပြောပြောကျွန်တော်အဲချိုချင်ကျော်အခုညကြိုက်တုံးပဲပေါ့အရင်ကတည်းကဘတ်စကကဒီအတုပ်တွေပါရို့သူ presentation ကောင်းကောင်းနဲ့အရင်တော့ဆိုလို့ရှိရင်လုပ်ပဲပေါ့နော်အဒီအရှိမပဲလာမှာတော့မှတုပ်ပြရဟာမျိုးလုပ်တယ်ဒါပေမဲ့ဒီနောက်ပိုင်းတော့ไอ้เดเรเน่တော့ไอ้ห่าบ่รู้ได้อูบ่เนาะตุยาตายังทุรุฤပြောได้อ่ะไม่รู้ดีๆเดต้ามาดีโหลอตုတ်หมึกนี่ก็อเมเน่นายมีตาเว้ยเดี๋ยวเราแกนดี้มีแกนดี้มีปุ๊บมาซ่าอ่ะจ้าတော့ตลอดอเซมพี่ตู้วะตะลงอ่ะบาลิงเจออตาลงน่ะแล้วไม่ตู่เว้ยเนี่ยเนเน่โหปုံสันนี่ตะมือตู่ขึ้นเนี่ยตู่อะยังจ่อพี่แล้วมาโหเช็ดท่าได้ปုံเนี่ยปอกเลยอะมันได้ပြောเห็นเนาะเจอชูชินจ่อไอ้อะยาตาโหมันไม่ติดอุตส่าห์เนเน่หลูเลยลูกคันตาเลยปุ๊บอะคู่จริงๆเจอเงินๆเนาะไจ้แค่ได้ชูชินจ่อไอ้อะยาตาမျိုးနောက်ပိုင်းเบยไซมามาตึกมาซาไปတော့เอาอดิกะทินน่ะတော့ซอสจ่องเลยขึ้นมาทีเนี่ยซอสก็น้ำมันซอสเนี่ยเงินๆว่าต้องได้ซอสเนี่ยก็ปုံสันตะမျိုးขึ้นเลยเหมือนกันเนาะโหเงี้ยวสีอ่ะตะမျိုးป่ะเนาะอะคือรอบไปซอสเนี่ยจะတော့ဒီปูปูပြီးတော့จ้ํามาเองเนี่ยหนีได้ซอสเนี่ยก็ต้องล่ะไม่ดีกว่าแล้วอย่าตาเงินๆตรงอ่ะปုံสันမျိုးတော့เปลี่ยนပြီးတော့มาถั่วตาတော့อ่ํามั้ยเงินๆเงี้ยวสีดิไอ้เงี้ยวสีทุบดิซีกว่าซีเดิมมาชื่อแต่หาမျိုးนี้เนี่ยฉะจ๋าครับเนี่ยเอาโหมอสุลิก้าวนะเนาะสั่นยังก้าวหน่อยแล้วบาสั่นต้องหน่อยเลยมาเลยเสียเต้เสียเต้สั่นนี่สั่นลงก่อนอืมဆိုလို့ရှင်သူတို့ရေးထားတဲ့နာမည်လေးကိုအစားစိတ်ဝင်စားစရာကောင်းတယ်ဗျာ။ဥပမာဆိုလို့ရှိရင်ဒီမြန်မာခင်ညာထဲမှာဟိုစစ်လီကားဟင်းတို့စင်ဒရဲလာဟင်းတို့အာဝက်နာဘူးဟင်းအဲ့လိုပေါ့နော်။အာဖိုင်ရင်းနဲ့လည်းသဘောကျစရာကောင်းတယ်။ကောင်းပြီးတော့ဟိုဘလို့ရတာရှိမလဲဆိုတာစားကြည့်စိဖြစ်စီပါဘူး။အာဒီမှာဆိုလို့ရှိရင်သူတို့အာဒီဘလို့ခေါ်မလဲအယ်ကိုဟောရေမကာလူလင်တွေအတွက်ဆိုလို့ရှိရင်တော့ရေမကာမင်းအင်းဆိုတာမျိုးဆိုလို့ရှိရင်အရန်ကောင်းသွားပြီကွာ။ပြောစိတ်တင်ချင်တော့နှက်ပြောဟာလို့ရှိရဲ့တော့အာကျွန်တော်တို့တိတ်ပြီးတော့ပုံမှန်စားလေးစားထားမရှိတဲ့ပုံစံမျိုးနဲ့စားလေးမစားထားမရှိတဲ့ဟင်းပွဲပုံစံမျိုးဒီမှာတွေ့ရတယ်ပေါ့နော်အထူးသဖြင့်အာmonastery set မယ်မျိုးပေါ့တော့ဘုံကြီးဝိုင်းနေမှာစားတဲ့ပုံစံမျိုးဟင်းနဲ့ပွဲအစုံအများကြီးနဲ့စားတဲ့ပုံစံမျိုးဒီမှာရနိုင်တယ်အဲ့ဒါအကျဉ်းထူးရတာပဲတကယ်ထူးခြားတယ်ဆိုတော့ဒီ online တိုင်းမှာအဲ့ဟာစားဖြစ်တယ်ဒါပေမဲ့ခုနကပြောလို့ပေါ့နော်အာဘာလို့ monastery ဘုံကြီးစားနဲ့ပြောရလဲဆိုတဲ့ဟာမျိုးကတစ်ဖက်ကကြွေးကြည့်လို့ရှိရင်တော့ဟို
နည်းနည်း social media မှာဆိုအငင်းပွားစရာကိစ္စဖြစ်ကောင်းဖြစ်နိုင်တယ်ပေါ့ဒါပေမဲ့ကျွန်တော်ကတော့ရွေးချယ်ထားတဲ့နာမည်လေးကိုသဘောချတယ်ဘာလို့လဲဆိုတော့ဟိုဖုန်ကြီးပွဲလိုပဲစုံနေနေတဲ့ပုံစံမျိုးနဲ့ပဲခင်းတဲ့ပုံစံမျိုးပေါ့နော်တကယ်ဆိုလို့ရှိရင်တော့ဒီဟာလေးစားကြည့်မယ်ဆိုလို့ရှိရင်တတိချာချာသာဒီဆိုင်ရောက်လို့ရွေးကြည့်မယ်ဆိုလို့ရှိရင်သိသွားနိုင်မယ်ကွာဒီဟာရဲ့စားကောင်းတဲ့ပုံစံရယ်ဘယ်လိုပုံစံပြင်ဆင်ထားရလဲဆိုတာကောင်းကောင်းသိသွားနိုင်တယ်ပြီးတော့သူ့မှာဒီလို menu ကိုဒီလို pop up baba style လေးနဲ့လုပ်ထားတဲ့အပြင်မှာ european menu လေးတွေရှိတယ်။ဥပမာ burger sandwich လို့ menu တွေရှိတယ်။နောက်ပြီးတော့တရုတ်ဖျင်းပြလေးရှိတယ်။ဒါကဒီဇိုင်လာလို့ရှင်စားလို့ရတာအသာဆုံး။ကျွန်တော်ကဒီနေ့ညစာကို vegan menu မှာတဲတာဆိုတော့အရှိမရှိတဲ့ basket မှာပဲစားလိုက်တယ်ပေါ့နော်။ the basket ကိုကျွန်တော်ဟိုးရင်တော့ကျတော့ဟိုးပဲဆိုင်အဟောင်းလေးမှာစားဘူးလေ။အဲ့တော့ကျတော့ဒီကျွန်တော်ထင်စင်ကပြချင်တယ်เนาะအဲ့ဖျားရေးအရှိမရှိတာပေါ့เนาะအခုတော့တရနေကပြောင်းပြီးတော့ဖွင့်လိုက်တယ်အဲ့ဗကန်ကြီးရဲ့အရှိတဲ့တဲ့မှာရောက်သွားပြီဆိုတော့အဆင်ပြေတာပေါ့အဲ့တော့သူ့မှာက very very unique menu လေးရရှိတယ်ကျွန်တော် coffee pot တော့ရက်ပြရတော့ရမယ်ဒါကလည်းဒီဇိုင်းရပါတော့ဒီဟာကစင်ဒရဲလာဟင်းပေါ့နော်။ဘာလို့ဆိုတော့စင်ဒရဲလာလို့ဘာလို့နာမည်တည်လဲဆိုတော့ကျွန်တော်အခုတော့နားလည်ပါတယ်။သူကကြတော့ဒီရွှေပြုံကြီးပေါ့ကျွန်တော်စင်ဒရဲလာပေါ့။ဒီပတိမပတိဘူးဆိုတော့ပေုံကြီးကနေပေါ့လက်ကြီးဖြစ်သွားတာ။ဆိုတော့အဲ့ magic အတိုင်းကိုသူကဒီဟာဟင်းကအသက်ဖြစ်နေတာပေါ့။သူအထင်းမှသူကဒီပေုံကြီးနဲ့ပဲလှူထားတဲ့ဟင်းညာလေးရှိရဲ့နောက်ပြီးတော့ချက်သားနဲ့ရောထားတယ်ပေါ့။อ่านานามินี่อุ๊ดตาတော့ไอ้นานามิอเน่ดีกว่าซ้วยส่องไม่ใช่เออแต่ญาติมาหิ้งปู่เนี่ยไปทําไมชวยปิ่มนี่เนี่ยจัดตาเนี่ยฉัดตาอ่ะโอ้นานามินี่มาอุ๊ดตาเลยเออเอาขึ้นได้ด้วยชื่อนานามินี่เนี่ยก็สาดไปพี่แล้วปิ่มนี่เนี่ยมาเจอได้ด้วยเพรสเทนชั่นอะไรเนี่ยนี่ชิอาปูไล่ตาเดี๋ยวอาปูมาเดี๋ยวจนดีเข้ามาแล้วเนี่ยทุรุซะๆนี่เนาะเดี๋ยวก็วัดหนาบูหิ้งโอเควันนั้นวินีก็จะรอตอนนามินี่ตลอดใจแก่เลยนะนามินี่ต้องได้นะวันนั้นวินีก็จะรอบลูยาสาชื่อนะคือจนนามินี่แซ่บมาเลยนะพี่บารู้วันนั้นวินีก็ขอได้ป่ะพี่บารู้วันนั้นวินีก็ขอได้บารู้วันนั้นวินีก็ขอได้เออแล้วแม่นี่เสร็จแล้วนามินี่ไปแกนี่จะหาငါဘဇုံအရာဟင်းဘဇုံအရာဟင်းကြတော့သူကကျွန်တော်ဒီအညာဒီတော့မှာပကံကြောက်အညာဖြစ်သွားတော့အညာမှာကြတော့ဟိုအရင်ကဘဇုံရှိဘွာသူကကြဒီဟာရောအရာတွေကြီးနေရရတဲ့ဘဇုံအဲ့ဒါကြောင့်ရေကျုပ်ဘဇုံအဲ့ဒါကြောင့်သူကဟိုဘဇုံအရာခေါ်တယ်မိုက်တယ်နော်နာမည်လေးတော့ယူတတ်တယ်လို့ပြောတယ်ဒါပေမဲ့သူရဲ့ဘဇုံကောင်းကြတော့ကွာနင်ဟိုဘဇုံတော့ပုံစံလေးခေါ်တယ်သူကမြေဘဇုံဆိုရင်လည်းကြီးကြီးမားမားဘဇုံတော့ရတယ်ခုနကျွန်တော်ရေဒီယိုဘဇုံနဲ့ရေငန်ဘဇုံလေးရတော့နည်းနည်းရသွားပြီးတော့ပေါ့တော့ဒါပေမဲ့ဒီဟာအကောင်ကတော့တော်တော်ကြီးတယ်။ဒါတော့ရေယိုလေးပဲမဟုတ်ဘူး။ဟိုဟာသူ့မှာပါတဲ့ခင်းဒီမှာရှိတဲ့ဟိဒူကလေးမျိုးလောက်ရှိတာပေါ့လေးမျိုးလောက်ဆိုရင်အဲ့ဒီနေရာမှာကျွန်တော်ပုံရင်းအရွက်မပါသေးလို့ဟိဒူပါလိုက်တာပေါ့။အာဈေးနှုန်းအပြင်လည်း3000ဆိုတော့စုပ်လို့ပါလား။ဆက်တဲ့ခါတွေက5000ပဲပါလေ။ဆိုတော့ဈေးနည်းနည်းကြီးတယ်။ဒါလေးကတော့3000ဆိုတော့ဈေးတပါပုံမှန်ပဲရတာတော့ဘာမှထူးတယ်မဖြစ်ဘူးငင်းနဲ့ခင်းကြတော့ခါတာပဲပြန်ရမမပြောကျွန်တော်ကတော့ဟိုအစလုံးမျိုးစားတာအမာစားတော့သူကညသာလေးရှောင်းတော့သူကဒီတော့ညသာစားနေတဲ့လောက်ကြာသူကကျက်စင်ဒရယ်လာဟင်းစားကြည့်တာပြောင်းပြီးမှတော့သူရဲ့အနှစ်အရာတာလေးပေါ့လေနည်းနည်းဝင်လာပြီးတော့ပြတ်သွားတယ်။ဒါပေမဲ့တက်တက်လေးနည်းနည်းဟိုချွတ်ချွတ်လေးပြောင်းလုပ်ထားလို့ထင်ပါတယ်ပေါ့။ပုံမှန်ဖြစ်ဖို့ဖြည့်ရအောင်ဖြည့်ရအောင်ပုံမှန်ဖြစ်ဟိုဒီပြောင်းကြီးကကြတော့ဟိုထင်းချက်တာတို့ညားလို့ရှိကြာလို့ရှိပျော့လို့ရအောင်ဆိုတော့ကျွတ်အောင်လုပ်ထားတယ်ချင်တယ်။အဲဒါကြောင့်မလို့အထက်ထဲမှာအရာတာတော့ရမ်းမလို့ตอนนี้ป่วยเปียวนี่ตัวชี้แต่อะไรก็ชูอ่ะตัวชี้แต่ป่วย
ခုနကဝါစာကြည့်ပြီးသားဒါလည်းမင်းကြည့်လိုက်ကျွန်တော်လည်းလည်းမကြိုက်ကြည့်ရ Greek ကပါအဲ့တော့ကျွန်တော်လည်းလည်းမပိုင်အရင်သိညစ်ပါတယ်တို့တော့လည်းအရင်ကဘာဖြစ်လဲဟာမျိုးတော့မဟုတ်ဘူးနော်ဟိုကကတူးတူးမုန်းတာလည်းမဟုတ်တော့ဘူးကြံဖန်ပြီးတော့ရှောင်စားသွားတယ်မိဘတို့ကတောက်တော့တော့တော့ဆိုတော့ဟိုကလည်းပင်လယ်မစုံနဲ့တော့မတူဘူးပင်လယ်မစုံတက်တော့ညူးရယ်နူးညံ့တယ်ပြောတော့ဟိုကတော့ပင်လယ်မစုံကတော့ဘာဆက်ဆက်တောက်တောက်နေတယ်မစားလို့ရှင်ဘာရောက်ပိုင်းရှင်ဒီကောင်ကတော့ဟိုအသားကိုဘာလို့ခုခုပြုတ်တာလို့ဖြစ်နေလဲကြော့အီးကြီးရတာ။ဘာမြစ်ပစံရရတာ okay ကျွန်တော်ရဲ့ဒီဗီဒီယိုလေးကနေ the basket ပကံစားတောက်ဆိုင်ရဲ့အတွေ့အကြုံလေးဝေမျှခဲ့တဲ့များနှစ်သက်သဘောကျမယ်လို့ယုံကြည်ပါတယ်တကယ်လဲစားကောင်းတဲ့ the basket ပကံကိုပကံရောက်တဲ့ခါကျတော့ရှင်မီးစမ်းကြည့်ဖို့အတွက်ထပ်မံတိုက်တွန်းချင်ပါတယ်ဟုတ်ကဲ့ကျွန်တော်တီဟ the traveler ပါခင်ဗျာ